သားဖြစ်သူသခင်မြင့်မို့ထွန်းကိုမွေးပြီးကလေးကတရက်မှစိတ်မချမ်းသာရဘူးလို့ယင်ဖွင့်လာခဲ့တဲ့တရုတ်ဆောင်ပူဇော်ပြုခင်မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်ပူဇော်ပြုခင်ကတော့ခင်မုံဖြစ်သူကိုထွန်းနဲ့တွေ့ရှိပြီး၅လအကြာမှာပဲလက်ထပ်ခဲ့တာဖြစ်ပြီးရင်သွေးလေးယူဖို့ကိုလည်းချက်ချင်းဆုံးဖြတ်ခဲ့တာဖြစ်ပါတယ်ပူဇော်ပြုခင်တဲ့အကိုထွန်းတို့ဟာမင်္ဂလာဆောင်ပြီးတနည်းမပြည့်ခင်မှာပဲသားလေးသခင်မြင့်မို့ထွန်းကိုမွေးဖွားခဲ့တာဖြစ်ပါတယ်ပူဇော်ပြုခင်တို့စနီမောင်နဲ့နှစ်ယောက်ကသားလေးကိုထိုင်းနိုင်ငံဘန်ကောက်မြို့မှာတွားရောက်မွေးဖွားဖို့အတွက်စီစဉ်ထားပေမဲ့ရေးမွားကစောပေါက်ခဲ့တာကြောင့်မြန်မာနိုင်ငံမှာပဲခွဲစိတ်မွေးဖွားခဲ့ရတယ်လို့ဆိုလာခဲ့ပါတယ်။သားလေးမွေးဖွားပြီးတဲ့နောက်သားဖြစ်သူကိုတခင်မြင့်မို့ထွန်းဆိုတဲ့အမည်လေးမျက်ခေါ်ခဲ့တာလည်းဖြစ်ပါတယ်။ယခုလက်ရှိမှာတော့ပူဇော်ပြုခင်တို့စနီမောင်နဲ့နှစ်ယောက်ဟာတယောက်ပြီးတယောက်နေမကောင်းဖြစ်နေတယ်လို့ဆိုရမှာပဲဖြစ်ပါတယ်။အရင်ဦးဆုံးအနေနဲ့ပူဇော်ပြုခင်ကကလေးမီဖွားပြီးရက်ပိုင်းအကြာမှာအုံနောက်အာယုံကျော်ချိုးရဲမှုဖြစ်ခဲ့ပြီးဘဲဘက်အားတချမ်းရွက်သွားခဲ့တာကြောင့်ဈေးကူသားမှုခံယူနေရတယ်လို့ live video တွေကနေတဆင်ပရိသတ်တွေကိုအသိပေးလာခဲ့တာဖြစ်ပါတယ်။အလီနောက်မှာတော့ပူဇော်ပြုခင်ရဲ့ခင်မုန်းဖြစ်သူကိုထွန်းကလည်းအစာရင်သွေးကြောပေါက်ကောင်ဈေးရုံကိုအရေးပေါ်တင်ခဲ့ရတာလည်းဖြစ်ပါတယ်။ဒီနေ့တွေကဆိုရင်တော့ပူဇော်ပြုခင်တဲ့အကိုထွန်းတို့စတင်တွေ့ဆုံခြင်းတစ်နှစ်ပြည့်တဲ့နေ့လေးဖြစ်ပေမယ့်အဲ့ဒီနေ့လေးမှာအကိုထွန်းကဆေးရုံပေါ်ရောက်နေခဲ့တာကြောင့်အမတ်တရတွေအများကြီးရှိခဲ့တဲ့နေ့ရက်ကလေးကိုပျော်ရွှင်စွာဖြတ်တန်းခွင့်မရတော့တဲ့အခြေအနေနဲ့ကြုံတွေ့ခဲ့ရတာလည်းဖြစ်ပါတယ်။အခုတစ်ခါမှဆိုရင်လေတရုတ်ဆောင်ပူဇော်ပြုခင်ကသူမရဲ့ Facebook Story မှာနေတဆင်မွေးပြီးကလေးကတရက်လေးမှစိတ်မချမ်းသာရဘူးညတိုင်းငိုနေရတယ်ဘာဖြစ်လို့ငါကြမှာအမြဲတမ်းစိတ်တရားတွေပဲရှာနေရတာလဲငါကိုဘာလို့ပြေးမပြောရတာလဲဘာလို့ငါကြမှာလဲငါမှာဘာအပြစ်ရှိလို့ခုလိုတွေခံစားနေရတာလဲတော်ရုံမိမတွေဆိုမိရင်းထဲမှာနေယူသွားလောက်တယ်ငါလောက်ကြန့်ခိုင်နေတဲ့မိမတောင်ခံနိုင်ရင်မရှိတော့ဘူးဟုဆိုကောင်ရှင်ဖွင့်ပြောကြားလာခဲ့တာလဲဖြစ်ပါတယ်တေဥဆောင်ပူဇော်ပြုခင်တို့ဇနီးမောင်နဲ့နှစ်ယောက်ဟာယခုရက်ပိုင်းအတွင်းမှာကျမ်းမာရေးပြဿနာတွေဇတိုက်ကိုရင်ဆိုင်နေရတာကြောင့်သွေးနုသားနုသားရှိသေးတဲ့ပူဇော်ပြုခင်အနေနဲ့တော်တော်လေးကိုခံနိုင်ရေးရှိဖို့အတွက်ကြိုးစားနေရတာလည်းဖြစ်ပါတယ်။ပူဇော်ပြုခင်တို့မိသားစုလေးအရင်လိုပဲပျော်ရွှင်တဲ့ဘဝလေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါစေ။ပရိသတ်ကြီးအနေနဲ့လေအခုထွန်းနဲ့အမြန်ဆုံးကျမ်းမာလာပြီးအရင်လိုပဲပျော်စရာမိသားစုလေးနဲ့ဖြတ်သန်းနိုင်ကြပါစေလို့ဆုတောင်းမြတ်တာပို့သပေးခဲ့ပါအောင်ရှင်။